ကျောင်းဆရာလို့စာပေးပြောမယ်ကဲနှစ်သုံးတဲ့ဝဲစပါပြီနော်ကျောင်းဆရာစာပေးပါကျောင်းဆရာစာပေးလုံးစာပေါက်ပြီဗျ1လက်ပါပေါက်ဝိုင်းနော်1လက်ပါ1လက်ပါနော်ဆော့ဖုန်းတော့ဟိတက်ပြီးလက်ဝိုင်းဟုတ်ကဲ့ပါဗျာဆက်ဖုန်းတော့ငါဖုန်းငါပြီးလက်နော်เอ้ยนอดลงสปาครับมา2ลับครับทับปอดวะเนี่ยเนาะ2ลับครับอะ2ลับครับ2ลับครับตาวเนี่ยซาเป2วะเลยครับไป2วะเลยครับกับบลูเล่2วะปิ้งอีเยจ่อ2เยครับเนาะยันล้าเนี่ยเปลี่ยนเตยออกมาล่ะสรุปยันล้าซ้อมมาสรุปเนี่ยเปลี่ยนเตยมาครับกูเปลี่ยนเตยผู้สิครับ1 2วะกับบลูเลโลมาซ่าอย่างเนาะ1 2ป่ะเปียขนูตั้วกันน่ะไปแล้วตู้ว่ะเปียมา1 2ป่ะ1 2ป่ะซาวเจิงตู้ว่ะมาเปลี่ยนเลยเนาะเสร็จแล้วอู้ว่าต้องมงคลป่ะเปียตู้ว่ะมามาตู้ว่ะมาเนาะကောင်းစရာစာပေသုံးလုံးရှိပြီဗျာကောင်းစရာစာပေပေါက်တယ်ဗျာမတ်3ဟုတ်ပါမှာကိုအရှိရလူတွေမလုပ်ကြပါနဲ့ဗျာတပ်ဖို့ဟုတ်ပါမှာဖြစ်တိုင်းเนาะကျောင်းစရာတို့အမှတ်တက်လာဗျာမြောက်ဟိုးဝမ်းပါမတ်ဖို့ဟုတ်ပါမှာဗျာไฟวะဖြစ်သွားရင်เนาะတောင်းကြစာမင်းဇတိုက်ပေါက်နေရဗျာအမဖိုက်ဝမ်းပါတိုင်းမခေါ်ရပါဗျာဖိုက်ငါးရွေးဖောက်ပါချစ်ချစ်ချစ်အလောက်ဝမ်းအလောက်ဝမ်းဖိုက်ဝမ်းပါရပါကောင်းပါဗျာကျော်ထူးလည်းကောင်းပါဗျာစာပေးချင်း15ပါဗျာတရားယူပါ200ယူပါကောင်းပါဗျာဝနာလည်းတပြည့်ကောင်းလာပြီဗျဝနာလည်းချင်းမခက်ရရတော်တော်ကြာပြီဗျနှစ်ပတ်သုံးပတ်လောက်ရှိပြီစာပေးချင်း151ပါစာပေးချင်း15ပါมาไฟวันมาครับเจ15บาทครับ15ครับนอดบัวก็ไป5บี10นะครับดีบัวก็5บี6บาทครับไม่ต้องป่าวล่ะเว้ยบาทกับลูซาเป็นเว้ยว่าเลยครับวันมาครับมาไฟวันมาကောင်းကြစားလဲဒါတော့ပေါက်တယ်ဗျကောင်းကြစားပဲပေါက်ပါဆစ်ဝါပါဆစ်ဝါမှာမဆစ်ဝါပါအော်စားပဲထပ်ပေါက်ဝါနော်ပေါက်တယ်ဗျမ7ဝါပါရက်ဆက်ကိုတက်နေတာ600ပေါက်ပါနော်7ဝါဖြစ်သွားရေနော်မ17ပါတဲ့ဒိုင်းကိုရူးပေးတာပါဗျာမ17ပါ17ပါဗျာနော်17ပါဗျာ17ပါဗျာ
Hello. Sao chị? Sao bên qua bà vậy? Qua bà. Tây Nam gì? Không biết thêm rồi. Hả? Sao chị? Qua xe bên bà vậy? Nghe bông là gì? Con vừa thấy mà là cái. Rồi, miết đi rồi, đi rồi, đi rồi. Miết, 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 không được. Cho thú sao? Cho thú sao? Mình đã lục bao qua rồi vậy? Mà thú xe bên má? Ok ok ok. Na chong sia a te pi la de ne bru tu da ma le bru ho de. Chong. Ha ma no. A ri lu ta ba de ya. No. Yo ku me sa be chok lo ja se pa wa de ne 37 ma. A ri lu mya yi ta ba de. Ma 37 ma. 37 ma be. Ha. 73 ba. Ma 73 ba. Kao ne ba cho du chok ne kao ne no. 73 ba. มาเนี่ยมาเนี่ยมานี่อย่ามาโพสเซฟไปมาโพสเซฟมาครับโพสเซฟไปมาเข้ามาครับมาเซฟไปโพสป่ะ7 4 ပါဗျ 7 4 7 ပါ 4 7 ပါ 7 7 7 4 ပါ ဟော တယ်လမ် ကလေး ဖြစ် ခဲ့ တယ် ကဲ ပြီ ရော ခက်ပြီ ရော ခက်ပြီ 4 ပါ ဟာ ကဲလို့ ก็เอาหน่อยครับมา84ป่ะครับจอทูเฉยมาดิเว้ยไว้เนาะ84ผิดไปเนาะมา84ป่ะครับไอ้ดาจอทูเหล่เด้งอ่ะจอบลูเล่ป่ะ84ป่ะดาพี่นอกเด็ดดาတော့จ้องอีป่ะครับ84ป่ะดาพี่นอกเด็ดดาတော့จ้องอีป่ะครับ84ป่ะมา84ไอ้ป่ะจอทูสาเมนโทรมาเด้ป่ะ เอ้ยโฟบ่าเอ้ยโฟบ่าเอ้ยโฟบ่ามาเอ้ยโฟบ่าเอ้ยโฟบ่าครับเจ๋งโฟเอ้ยบ่า อ๋อไอ้เราไม่ได้โคบ่ะเนี่ยอย่าตัวเราเจ้าเนี่ยไม่ยอมเลยเราไม่กล้าแล้วมาไอ้โคบ่ะมันน่าจะโคลีชอกแกนี่เนี่ยเนี่ยมาเราคงมาเนาะมันน่าจะเนาะพุ่งนี่มาแล้วเราเอาไปเจ๋งโคไอ้บ่ะโคเดเมนแท้เลย เอามาเนี่ยไอ้หลวงไอ้โพบ่ะเอาไปเจ๋งไอ้โพบ่ะสนามบ่ะเนาะเอามาเนาะจ่อทูบ่ะเลยตัดชิ้นเลยเอาไปเจ๋งโพไอ้บ่ะเนี่ยโพไอ้บ่ะบลูเลสาเวนโทรมา哎，破吧！哎，破吧！呀。
ကောင်းပါလေဗျကိုပြုံးကြီးလည်းကောင်းပါလေဗျဖိုးအိတ်ပါမဖိုးအိတ်ပါလည်းရင်းဆရာမယ်လို့သူဝင်ဆယ်တာဗျကောင်းပါဗျဘလူရဲ့စာပင်ဆုတ်စာပင်ထုတ်ကြီးကကောင်းပါဗျလည်းပိုက်ထောက်ပြီးတော့တကယ်ကောင်းတယ်မဖိုက်အိတ်ပါအိတ်ပါဗျမဖိုက်အိတ်ပါအိတ်ပါကပ်ဘလူရဲ့အမှတ်တက်နော်လုံးဝတော့ဝေးသွားတယ်ဗျ85ပါအိတ်ဖိုက်ပါဗျဟောဟေးကောင်းပါတယ်ပြောင်းပြရတယ်တကယ်ရှင်းထောက်တယ်အမှားကြီးမရှိပါဘူးပြောင်းပြရတယ်ရှားပြင်းပါဘာလို့မရဘူးဘာလို့မရဘူးနိုင်ဖိုက်ဆရာလေးတို့မတ်တက်ပါလေနိုင်ဖိုက်ပါလိုက်တာရှင်းကဒုတိယလုံးမှာဖိုက်မှာကတော့နိုင်ဖိုက်ပါဗျနိုင်ဖိုက်ဖြစ်သွားပြီနော်ဝနာတို့ကြောင်းဆရာတို့မှတ်တတ်တာ95ပါလောင်းသွားပါဗျမှတ်5 9ပါ5 9ပါ95ပါဗျဓမ္မလူကူးမှတ်ကူမငါမပြဟုတ်ကဲ့ပါကိုကျော်စိုးကြီးဆရာလေးတို့မှတ်တက်ပါလေနော်ဝနာတို့ចောင်းဆရာတို့မှတ်တက်မှတ်တန်းဖိုက်ပါဗျအမတန်းဖိုက်ပါဗျစီစဉ်တစားသူဆရာလေးပါဗျ11ဖိုက်ဖြစ်ပါပြီနော်11ဖိုက်ပါတော်တော်ပြန်ပါဦးဆရာလေးတို့ဒီမှာလို17မှာ11 5ပါဘက်ကတော့ငါမတ်12 5ဖြစ်သွားတယ်12 5ပါအချောင်းကျဲစာပေကတော့ဘယ်လိုစာပေပေါက်နေရတာဇင်းကြိုင်နေရတယ်နော်မတ်12 5ပါဟိုတော့ဘာလို့မကြည့်ဘူးကြာရတယ်ဒါလည်းခွင့်ပေးရမှာပဲနော်သူလည်းမတ်12 5ပါဗျ5 12ပါအချင်း5 12ပါကပ်ဘလူးလေးရတကယ်ခလေးလေးပါနော်ဒါသူငယ်ပါသေးတယ်ဗျကပ်ဘလူးလေးဆိုအသက်လေးဘယ်လောက်မှမရှိတော့သေးဘူးငယ်ပါသေးတယ်ငယ်ပါသေးတယ်ကလေးရယ်ဆရာလေးပြတာဟုတ်ပါပြီကိုအောင်ရေဝဲဖိုက်ပါမတွဲဖိုက်ပါဒီကွဲအရောနော်အစိုးတော်နဲ့လူရှင်တော်နဲ့အားပြိုင်တဲ့ကွဲပါဗျနေမင်းဟန့်ရေမဟုတ်ဗျဒါသူတို့ရဲ့အတိုင်းပဲအမှန်ပဲဗျမဟုတ်ဘူးပြောရင်းရဟိုဘက်ကအာတန်နေပြောဖိုက်တွဲပါဟုတ်ကဲ့ဗျာကျွန်တော်တစ်ဖက်စီနေပါတယ်ဗျာရတဲ့အောင်နားတော့မနေပါဘူးတော့အီးအရန်ပေါက်တယ်ဗျာတွဲဖိုက်ပါမတွဲဖိုက်ပါနောက်တာနော်တကယ်ပြောတာမဟုတ်ဘူးမပေးပါဘူးဦးစန်းကိုပရိသတ်တွေကသာသနာ့နောက်ချက်ပေးသလိုပဲမပေးပါဘူးကွာနော်လွတ်လွတ်လပ်လပ်ပဲသူလည်းသူအားပေးကြတယ်ကွာနော်မရိုင်းဆန်းပါဘူးညာနော်စီကန်းရှိပါတော့ဒီကပီယာပရိသတ်ဆာဗချိန်12 5ပါဗျသူတို့နေပြည်တော်မှာတကူတကအားပေးကြနော်ကိုယ်ရဲ့နေတဲ့တိုင်းမှာ12 5ပါလေနော်သူတို့ရဲ့ကစားသမားရဲ့ဘက်ကလည်းမလိုက်ပါဘူးသူများတက်တာအားပေးနေတယ်တွေ့ရအောင်မှတ်ကတော့12 5ပါไฟด้วยป่ะมาไฟด้วยป่ะครับซาบิจิงด้วยไฟป่ะครับไลน์เชลลี่เดี๋ยวลงจี้จ้าป่ะครับလူဆပ်ပေါ့ရတယ်မဟုတ်ဖိုက်ပါကျောင်းဆရာစာပေကိုတော့မင်းများကဒီမျိုးပဲနေရာလဲလားအပေးမလို့တဲ့ဟမ်ဘိုးစိချင်းဝင်ပါဗျာဒီဘိုးစိချင်းဝင်ပါဗျာဟုတ်ဖိုက်ပါဗျာမဟုတ်ဖိုက်ပါကောင်းပါနော်စာပေချင်းဖိုက်ဟုတ်ပါဒီပွဲပြီးွားရင်5ပေ30ပါစာအောက်ကန်တစ်ပွဲရှိပါသေးတယ်ဗျာဒါကတော့5ပေ6ပွဲပါ
အတွေ့အကြုံဆိုဒီဟာမျိုးပွဲလေးကိုပြောတယ်ဗျာနော်ဒီကလေးကတော့သူတို့ဟုတ်ကောင်းစရာကိုစာပဲတလုံးပေါက်တယ်ဗျာမဆစ်ပေါက်ပါကလေးကိုအချီးတန်းနေနဲ့ကလေးကိုကတ်ခိုင်းတာနောက်တစ်ချိန်ကျသူကအချီးတန်းနေနဲ့မချိန်တော့ဘူးဗျာနော်အခုတော့သူတို့စားခက်ကတာမျိုးချိန်နေစိုးရင်စိတ်မျိုးဖြစ်နေတယ်ဗျာနော်ဟုတ်ပြီကျုပ်ကောင်းပါဗျာအဘချင်းဟုတ်စစ်ပါဗျာဟုတ်စစ်ပါကြုံရင်ချောင်းမင်းမကမကြွေးဘူးလေအကိုကြီးဘာလို့လဲဗျအကိုပြောတာကျွန်တော်သိတယ်လို့ဟုတ်ပါပြီထမင်းတော့ကွာမနောက်ပါဘူးဆရာလေးလို့မဆက်တက်ပါလေမပွိုင်းစစ်ပါကျောင်းဆရာဝန္ဒတို့ဒိန်းချအမှတ်ကိုရပါတယ်နော်ပွိုင်းစစ်ပါမပွိုင်းစစ်ပါဗျသာလူကြီးမဟုတ်လားလို့လားဟဲ့ဟိုလာတော့ဘယ်လိုမှာပါငါတော့မှန်ပြီမဆစ်ပွိုင်ပါပွိုင်ပါခွေးမကြီးကဘာလို့လဲတဲ့ဟုတ်ရေပြောတော့ဟိုသာရေကိုပြောရောက်တာသူကဘာထင်နေလဲမသိဘူးရမယ်ရမယ်ရေပေါ့7ပွိုင်ပါ7ပွိုင်ပါဘုံကြီးရဲ့ချုပ်ကလေးကပေါက်သွားပြီနော်7ပွိုင်ပါမဆစ်ပွိုင်ပါဗျဟုတ်တယ်မင်းထက်လို့ကြော်သူကအခုမှ20တောင်မပြည့်သေးဘူးကြာပြည့်ရတယ်တကယ်တော့တက်လာမှာကစားသမားပဲနော်ဒီ तू ကအကြီးတန်းကြီးလည်းမရှိဘူးမြတ် तू ကတော့အကမလွတ်တော့ဘူးလားမသိဘူးpoint 7 point 7 ပါ point 7ပါ w လေးဆိုတာဒီကပြည်က w လေးကိုပြောတာပါဗျဟိုဟာမော်လမြက w လေးကိုပြောတာမဟုတ်ဘူးဗျကွမိုင်ကွမိုင်ຢ່າတားဘူးကိုအဲ့ဒီချောင်းမပြနေဘူးအေးငါလည်းပြီးလားဘာလို့ကူလာနေလဲအေးအခုချိန်မှာငါရားတော့မပေါ်အောင် 7 point ပါဗျ 7 point ပါတုံးဘက်ဖိုက်တာလေးတော့ကောင်းတယ်ဟုတ်တယ်ဗျပြုံကြီးလို့ခေါ်ရတကယ်ကောင်းတယ်တကယ်8 point ဖြစ်သွားတယ်နော်8 point ပါကျော်ကြီးရဲ့ချုပ်ကလုံးပေါက်သွားတယ်နော်8 point ပါမ8 point ပါပြီးတော့တက်လာပြီဗျပေါက်ပါဗျ point 8ပါမ point 8ပါဒီလိုတော့အားရအသိမရှိတော့ဘူးဘက်ကအဖြူကောင်လေးတက်လန်းရှိရယ်ဟုတ်ကဲ့ဗျအိတ်ပွိုင်ပါဆာဗချင်းအိတ်ပွိုင်ပါဗျအာကဘလူးလေးလေးကဘလူးလေးဟောကဘလူးကြီးဟုတ်တယ်ဗျကြော်လို့လေဆာဗချင်းပွိုင်အိတ်ပါကျောင်းစီဆာဗထိုးတာပွင့်တော့ရောက်နေပြီပွိုင်အိတ်ပါဗျနော်ဟုတ်ပါဗျ။ကွင်းပိုက်ကဒါပိုက်ချက်ကျတော့ပေးလို့လည်းလိုက်ချေလို့မှာမစားပဲဘူးနော်။ကောင်းလို့ပါဗျ။ကြော်ထူးလေးရတယ်။လူရှင်တော့ကြော်ထူးဗျ။စာမင်ထိုးမယ်။ဘာအိတ်ပွိုင်ပါ။ပွိုင်ပါ။ဝေးပါလေ။ပွိုင်အိတ်ပါ။ပွိုင်အိတ်ပါ။ဆရာလေးမပေါ့နဲ့တဲ့။ဟုတ်ကဲ့ပါဗျပေါ်လို့လည်းမရတော့ပါဘူးဗျပြီးဆုံးသွားပါပြီ55မှတ်ဆင်းမနဲ့ပြီးဆုံးသွားပါဗျဟောတပွဲလည်းရှိပါသေးရဆက်လက်ပြီးတော့အားပေးကြပါဦးဗျရောက်ချင်းစီကြောင်းလည်းကျေးဇူးအများကြီးတင်ပါတယ်နော်အားပေးကြပါဦးနော်ရှိကြပါမယ်နော်ဟောတပွဲဆက်လက်ပြီးပါဦးဗျစာဝင်ပြုပါဦးစာဝင်နော်ဟုတ်ပါဗျစာပေထိုးလာလည်းကွင်းလေးဟိုကွင်းလက်ကြီးရောက်တော့ပါဗျ